ကိုလိုနီခေတ်နောက်ပိုင်းကာလကပေါ့ရကန်းတဲမှာခြေရွာဆိုတဲ့ရွာလေးတရွာရှိပါနေအဲ့ဒီခြေရွာတောင်ပိုင်းမှာခြံခြေကြီးတစ်ခုရှိပြီးအဲ့ဒီခြံကြီးထဲမှာရေကန်ကြီးတစ်ကန်ရှိပါတယ်ပင်လယ်ပြိုဝင်လာစဉ်ကမိเจ้าများလာရောက်ခုအောင်ဘူးလို့မိเจ้าကန်လို့ခေါ်ပါတယ်ကန်မှာကောင်းနေပြီဖြစ်ပါလေမယဲပင်ကြီးတွေတစ်တူပင်ကြီးတွေအုပ်ဆိုင်နေတာပေါ့တပြေကန်เจ้าဖုံးတော်ကြီးကဒါဟာသူနာဘူမိသဒနာထုံးကားစဉ်ကဘိက္ခုနီမာရေချိုးရရေကန်ဖြစ်တယ်လို့တော့မိန်ကြားမှုပါတယ်ဘယ်တော့ကလေးကကံကြီးလဲတော့မပြောတတ်ပါဘူးကီလာသာတောင်ကြီးအနီတောင်လေးပိုင်တန်အာယံသမဝင်းကကင်းရွာအစရှိတဲ့ကြီးရွာကြီးတွေဟာတစ်ချိန်ကသူနာဘူမိမျိုးတော်ကြီးဖြစ်ခဲ့တာကြောင့်သမိုင်းဝင်ဒေသကြီးပါခြံတန်းလူလူဖျန်းကုတူကြီးတွေရှိပါတယ်ဒေသခံတို့ဟာအိုးတဆောင်တရေဘလူးအစရှိသဖြင့်ထူပြောကြောင်းယုံကြည်တတ်ပါတယ်မိเจ้าကံဥဒဆောင်တိုက်ကလည်းနဲပဲကြီးပြမိเจ้าကံချင်ကြီးတွင်မှာတဲ့ကံနဲ့ခလန်လန်မှာကိုရွှေဖောင်နဲ့မမြတင့်တို့လင်မယားနေထိုင်တာပေါ့တောင်ရပဲခင်လောက်ကန်စားတော့ပါလေသားသုံးယောက်သမီးနှစ်ယောက်ထွန်းကားပြီးနောက်ထပ်တစ်ပိုက်ကိုဝင်ဆောင်ထားပါလေအငယ်ဆုံးသားတာတီလေးလောင်ရှင်ပြုတ်ပေးရမယ့်အရွယ်ရောက်နေပါပြီဒါကြောင့်ကိုရွှေဖောင်ဟာလုံလောက်ဆိုင်ပြီးအလုပ်လုပ်နေပါတယ်တကယ်လဲသားကလေးသင်ကန်းစီဖို့ငွေလိုနေပါတယ်ဒီနေ့ညနေဆောင်ကိုရွှေဖောင်တယောက်မိเจ้าကံအနီးမှာခြံပေါက်နေပါတယ်ငွေရှာဖို့လဲတွေးနေပါတယ်အဲ့ဒီမှာရုတ်တရက်အတန်တန်ကြားရပါတယ်ကိုရှိပေါင်းကိုရှိပေါင်းဘာလုပ်နေတာလဲတန်ကလေးသင်ငန်းပို့ဖို့ငွေလိုနေတယ်ဆိုလာယူပါလားဒီအတန်ကိုကြားရတာကြောင့်ကိုရှိပေါင်းအံ့အားတင်သွားပါတယ်အနောက်ကိုလှည့်ကြည့်လိုက်တော့စတောင်ကြီးတစ်ဖောက်ဖာနဆွဲတကားကားနဲ့အလွန်ချောမောတဲ့မမပြူလေးနှစ်ယောက်ပြရော့ကိုရှိပေါင်းလာယူသွားဒါနဲ့ကိုရှိပေါင်းဟာလုံကြီးကိုပြင်ဝတ်ပြီးခပိုက်လုပ်လိုက်ပါတယ်ခပိုက်ဆိုတာဗျာလုံကြီးကိုဖဖလေးဝတ်ပြီးတော့ထဲလို့ရတဲ့ခွက်လေးပုံစံလုပ်လိုက်တာပေါ့မင်းမပြိုလေးတယောက်ကအဲ့ဒီကိုရှိပေါင်းရဲ့လုံကြီးခပိုက်ထဲကိုရွှေတင်းကားလင်းကားပြထည့်လိုက်တယ်ဗျဒီရွှေတင်းကားတွေရောင်းပြီးတားကလေးကိုရှင်ပြိုပေးဒါနဲ့ကိုရှိပေါင်းရဲ့ရှင်ကျမတို့စီဘယ်တော့ပြန်လာမှာလဲဟမ်အဲ့ဒီလိုစကားကြတော့ကိုရှိပေါင်းကကြောက်ရွံ့တုန်လို့ပြီးကပိုင်တဲကရွှေရင်းကနေပြန်လဲခါချပေးလိုက်ပါတယ်။နင်တို့ရှိလဲငါမယူဘူး။နင်တို့စီလဲငါမလာဘူးလို့ပြောလိုက်ပါတယ်။ကိုရှိဖောင်ရဲ့ကြောက်ရွံ့သွားတဲ့အဖြစ်အပျက်ကိုကြည့်ပြီးအမျိုးသမီးလေးနှစ်ယောက်ကတဟားဟားရှင်နေတာပေါ့။ကိုရှိဖောင်လဲကြောက်ကြောက်နေအဲ့ဒီနေရာကနေတချို့တည်းလစ်ပြေပါတော့တယ်။အမျိုးသမီးနှစ်ယောက်လဲမိချောင်းကံဘက်ထွက်သွားရကပျောက်သွားပါတော့တယ်။အဲ့ဒီအချိန်ကစပြီးကိုရှိဖောင်တို့ကလမ်းဖြားဖြားပါတယ်။ဇနီးတဲ့ကိုလဲအကျိုးချောင်းပြုတ်ကြပါတယ်။စေဝါကုသပေးမယ်လဲကိုရှိဖောင်တို့ယောက်ကိုယ်လုံးသွားရှာပါတယ်မကြပါဘူးလေသားလေးမောင်တာတွေလည်းအပြင်းဖြားပြီးတော့ကိုယ်လုံးရှာပါတယ်လူတွေကကိုရှိဖောင်တို့သားအဖာကိုတဲ့မိเจ้าကန်တိုက်ကလာခေါ်ချောင်းပြောပါတယ်တော်မြတ်တင်ကတော့ယူကျုံမရဖြစ်လို့ကလေးမွေးပြီးသားသမီးတစုကိုရုံးကန်လုပ်ကျွေးနေရပါတယ်ကလေးတွေကယောက်ျားကလေးတွေဖြစ်တော့မိသားစုတွေကမောင်ဖဝေးလို့ခေါ်ပါတယ်အချိန်အားဆပြီးတော့မိเจ้าကန်ဟာနာမည်ကြီးသွားပြီးလူတိုင်းကြောက်ရွံ့လာပါတယ်အဲ့ဒီနေရာမှာအိုးလောက်ခေါင်းရှိတဲ့သရေမဲမဲကြီးကိုတွေ့တယ်ဆိုပြီးလဲပြောကြပါတယ်။ညနေဆောင်အချိန်မိချောင်းကန်တော့မတော်နဲ့လို့လူကြီးတွေကတာသမီးတွေကိုစုံမကြပါတယ်။1950ပြည့်နှစ်ဝင်းကျင်ရောက်လာပါပြီ။ချောင်းဆောင်တပုံတခိုးသမီးတွေတောင်းချမ်းလာကြအောင်တက်ကလာနဲ့ကြီးလက်တော်ရတွေကုန်ပြစည်းသွားပါတယ်။အာရသမတရွာလုံးအင်ကြီးရက်ခိုင်တွေတလုံးချင်းဖြတ်ပြီးနေဆက်ရမျိုးတွေကိုပြောင်းရွှေ့ပြေးရပါတယ်။တောင်ပိုင်းမှာဒေါ်မြတင်နဲ့ချန်နီချင်းသုံးဝင်လုံးသာကျန်တော့ပါလေ။အဲ့ဒီပိုင်ရှင်တွေဟာလည်းတောင်ပေါ်ချန်အုံးချန်လယ်နဲ့ကျွန်းတော်တွေကိုမတ်ပြီးကုတ်ကတ်နေကြတာပါ။မကြာလပါဘူးအုံးလုံးပြောင်းရွှေ့ရမှာဖြစ်တာကြောင့်အင်းဒီကိုဖျက်ရပါတော့တယ်။တချန်ကျော်မှလူပြိုကြီးကိုပါရှင်ကဦးဆောင်ပြီးဒေါ်မြတင်တို့အင်းကိုဖျက်ကြပါလေ။စစ်နှစ်တောင်အမြင့်ထုတ်လျှောက်နေတာကျန်ပါလေ။ထုတ်လျှောက်ကြပြီးလင်တိုင်းဒီကိုတဒါချင်းလဲယူမှာပါ။ညနေဆောင်မှာတိုင်ပေါ်တက်ပြီးထုတ်လျှောက်တွေကိုတက်ဖြုတ်ကြပါတယ်မကြပါဘူးလူပြိုကြီးကိုပါရှင်တယောက်တိုင်ပေါ်ကပြုတ်ကြလို့တဲ့လူကြီးနှစ်ယောက်ကမလာပါတယ်ဘာဖြစ်သွားလဲဘာဖြစ်သွားလဲလို့ဝိုင်းမိကြတော့ဩခါနိုင်ုံကလွယ်ပြီးငါဘာမှမဖြစ်ပါဘူးထိုင်ရကြတာပဲငါလက်တတိကောင်းလို့ပေါ့မဟုတ်ရင်မလွယ်ဘူးကဘာမလွယ်တာလဲဗျာအေးငါပြောမယ်မင်းတို့လည်းမကြောက်နဲ့ငါလည်းမကြောက်ဘူးဆိုပြီးစကားပလင်ခံနေပါလေစကားပလင်မခံနေပါနဲ့ဗျာရေပြောပြပါဒါနဲ့
ကိုဘရှင်ကတစ်ချက်ကြည့်လိုက်ပြီးအေးငါလည်းမြေကြီးဘုတ်ကိုပုတ်ခနေကြလာတာကွာဟိုးမီရောင်ခံမကလေအိုးလောက်ခေါင်းရှိတဲ့တရေမဲမဲတူတူကြီးကငါ့စီပြေးဝင်လာတာပဲငါလည်းဘာရောက်လဲတိုင်နားမှာခြားထားတဲ့တရင်းကိုလှမ်းဆွတ်လိုက်တယ်မင်းသက်ရှိရင်လားမင်းကိုဟောဒီတန်တူရင်းနဲ့ရိုက်တတ်မယ်လို့ပြောပြီးတန်တူရင်းနဲ့ချိန်ထားတယ်ငနေကောင်ကြီးလည်းပြန်ပြေးရောဟီဒါတို့တန်တို့ဆိုတာဓာတ်တော်ဝါးနဲ့ဖန်တီးထားတဲ့ပစ္စည်းတွေဖြစ်လို့တရေတစီတွေအလွန်ကြောက်တယ်လို့ရှေးလူကြီးတွေကပြောဘူးတယ်မလားမင်းတို့လည်းမှတ်ထားကြကြားလားကိုဘရှင်ကတော့အင်ဘောကကြတဲ့တန်နဲ့ခါနာဝလင်နာကိုခံစားရပါလေအဲ့ဒီချိန်ကစားပြီးရွာတွေကပျက်စီးသွားပြီးခြံတွေကတောဖြစ်သွားပါလေ1964ခုနှစ်လောက်ကစားရပြီးတဖြည်းဖြည်းပြင်စီကားလာပါလေအခုမျက်မှောက်ကာလမှာတော့အာရသမဝင်းကတိုက်ကလားနဲ့ကီလာတာတောင်ချေတကြောကြေးရွာကြီးတွေပြန်လည်စီကားလာပါလေလေတွေကကောင်းခြံတွေကကောင်းလာပါလေကြိုက်သီးသောဆရာတော်ဦးဆောင်ဖောက်ပေးခဲ့တဲ့ရွှေဝါရောင်ကတိယလမ်းမကြီးကပြီးလင်းစုတ်တုတ်တောင်စွန်ပေါက်တော်ကင်းရွာဝင်းကအာသမခေါ်ရငန်းတဲ့မတိမ်ငူကြိုက်ပြီကြိုက်ထူကားတစ်စီရန်ကုန်ဒီခီးစနိုင်ပါတယ်အာသမတောင်မရှင်ကြီးသင်္ကန်းတော်ဆက်မှကားလန့်ဖောက်ထွက်ပြီးကြိုက်ထူကိုပောက်ရုံရှင်လည်းဖြစ်ပါတယ်လမ်းမကြီးချဲ့ထွင်ဖောက်လို့လို့တော့မိချောင်းကန်ပြက်ကြီးကလည်းကားလန့်နာကတ်နေပြီဖြစ်ပါတယ်ရွာသားတွေကတော့ခုထင်ချင်တယ်အဲ့ဒီမိချောင်းကန်ကြီးကိုကြောက်ရွံ့နေတော့မှဖြစ်ပါတယ်